မင်္ဂလာပါ e-sports ပရိသတ်ကြီးတွေ PUBG Mobile လို့ကမ္ဘာအဆင့်ပြောင်းပွဲကြီးတွေမှာကစားသမားတွေအတွက်အခက်အခဲဆုံးအရာတစ်ခုကတော့ဖုန်းအသစ်ပြောင်းလဲမှုပါပဲ။ကိုင်းနေကြဖုန်းမဟုတ်ပဲဖုန်းအသစ်ကလုံးနဲ့ချက်ချင်းလက်စွမ်းပြနိုင်ဖို့ဆိုတာမလွယ်ကူပါဘူး။ဒါဆိုရင်ဒီနေ့ဗီဒီယိုမှာ Pro Player တွေအနေနဲ့ဖုန်းအသစ်တစ်လုံးရခြင်းမှာကစားကွက်မပြတ်အောင်အိမ်မလွဲအောင်ဘယ်လိုမျိုးအပတ်တကုံလေ့ကျင့်ကြလဲဆိုတာကိုပြောပြပေးသွားမှာပါ။ Touch sampling rate ကိုအရင်ဆုံးညှိယူခြင်းTouch sampling rate ကိုညှိတယ်ဆိုတာဖုန်းအသက်ရဲ့ screen တုံ့ပြန်မှုနှုန်းနဲ့ကစားသမားရဲ့လက်ချောင်းရွှေ့လာမှုရှင် muscle memory ညီးမြသွားအောင် game တွင်း sensitivity အပိုင်းကိုပြန်လဲအတိုးလျှော့စုပ်တာကိုပြောတာဖြစ်ပါတယ်။ Touch sampling rate ဆိုတာဖုန်း screen ကတစ်စက္ကန့်အတွင်းကိုလက်ချောင်းရဲ့အထီးအတွေ့ကိုအကြိမ်ရေဘီလောက်အထီးဖမ်းယူနိုင်လဲဆိုတဲ့အရှိန်ပါ။ဥပမာဖုန်းအဟောင်းက240 Hz ဆိုရင်တစ်စက္ကန့်မှာအကြိမ်240ဖတ်ပြီးဖုန်းအသစ်က480 Hz ဖြစ်သွားရင်တစ်စက္ကန့်မှာ480ကြိမ်အထိအာရုံခံစွမ်းပိုမြန်သွားပါတယ်။ပြောင်းပွဲမှာဖုန်းအသစ်ပြောင်းလိုက်တော့ဒီ rate ကတအားမြင့်သွားတဲ့အခါကိုလက်ကပုံမှန်အတိုင်းပဲရွှေ့လိုက်ပေမဲ့ screen ကတအားတုံ့ပြန်မှုမြန်ဆန်သွားတဲ့အတွက် crosshair ကရန်သူခေါင်းနဲ့ကြော်သွားတာတို့မဟုတ် scope spray ဆွဲတဲ့အခါအောက်ကိုဆွဲချတာတအားလွန်သွားတာမျိုးဖြစ်တတ်ပါတယ်။ဒါကိုစမ်းသပ်ချင်ရင် training ground တွေဝင်ပြီးပြစ်မှတ်တစ်ခုကနေတစ်ခုကိုလက်မနဲ့အမြန်ဆွဲရွှေ့တစ်ခါကြည့်လို့ရပါတယ်။အရှိန်လွန်ပြီးပြစ်မှတ်ကပြစ်မှတ်ရဲ့ဘေးကိုကြော်သွားရင်ဒါဟာဖုန်းသစ်ရဲ့ touch sampling rate ကကိုလက်ရှိ muscle memory ထက်ပိုမြန်နေတာကိုပြနေတာပါ။ဒီလိုအချိန်မှဆိုရင်ကစားသမားက camera setting နဲ့ ADS sensitivity တွေကိုတွားပါတယ်။ဥပမာအရင်ဖုန်းမှာ red dot sensitivity ကို60% ထားခဲ့ရင်အခုဖုန်းအသစ်မှာ55%သို့မဟုတ်53%အထိ5%ကနေ7%အထိ short ချပေးလိုက်ရပါတယ်။ sensitivity short ပြီးနောက်ပြစ်မှတ်ကိုပြန်ပစ်ကြည့်ပါတယ်။ aim ကပြစ်မှတ်ပေါ်ကွက်တိကြတဲ့အထိတမတ်ချင်းစီကို short လုပ်ပြီးဖုန်းမသက်ရဲ့ screen ဖတ်နိုင်စွမ်းအရှိန်နဲ့ကိုလက်မရဲ့ဆွဲအားအရှိန်ကိုဓာတ်ခွဲခန့်ထဲမှာဓာတုဗေဒပစ္စည်းတွေကိုချိန်သလိုစေးစေးဆက်ဆက်ညှိယူရတာဖြစ်ပါတယ်။ဒီနေရာမှာ gyro player တွေဆိုရင်တော့ aim ကိုအနှဲငယ်ပြန်ထိန်းလို့ရပါသေးတယ်။ဒါပေမဲ့ဖုန်းအဟောင်းက gyro နဲ့ဖုန်းအသစ်မှာတွားသုံးရင်လည်းဘာမှလုပ်လို့ရမှာမဟုတ်ပါဘူး။ gyro ကိုလည်းတေချာအတူး shot လုပ်မှသာအဆင်ပြေမှာပါ။နံပါတ်1 FPS လည်းအမြင်အာရုံကိုအသားကျအောင်လုပ်ခြင်းဒုတိယအဆင့်ကတော့အမြင်အာရုံကိုညှိတာပါ။ Pro ဖုန်းတွေဟာ refresh rate မြင့်တဲ့အတွက်ပုံမှန်ကင်နေကြဖုန်းထက်ကစားရတာမြင်ရတာပိုမြန်နေတတ်ပါတယ်။ဒါကြောင့် graphic ကို smooth ထားပြီးရနိုင်တဲ့အမြင့်ဆုံး frame rate 90 fps သို့မဟုတ်120 fps ကိုချက်ချင်းပြောင်းပါတယ်။မျက်စိကဖုန်းအသစ်ရဲ့မြန်နှုန်းမြင့် frame တွေကိုအသားကျသွားအောင်ကားမောင်းတာဘဲညာအမြဲလှည့်ကြည့်တာမျိုးကိုနိုင်ရွက်လောက်ဆက်တိုက်လုပ်ရတာမှာပါ။ဒါမှမျက်စိကကွာပြားသွားတဲ့ screen flow ကိုလိုက်မိမှာဖြစ်ပါတယ်။၃ချက် micrometer အချိစေးhertz settings ပြန်ညှိခြင်းဒါကတော့အသက်ပဲဗျာဖုန်းအသစ်တွေတဲ့ screen size မျက်နှာပြင်အကျယ်နဲ့ notch နေရာတွေကအဟောင်းနဲ့မတူတဲ့အတွက် control button တွေကိုတစ်ခုချင်း millimeter အလိုက်ပြန်ရွှေ့ရပါတယ်။မဟုတ်ရင် firing button လွဲတာ scope မပွင့်တာမျိုးဖြစ်တယ်လို့ပါ။၄ sensitivity ကိုတုံညကနေဖန်ညှိခြင်းတာမန် player အများစုကဖုန်းအသစ်ရရင်၄ယောက်ကောက်နဲ့ sensitivity ကုတ်တွေကိုဖုန်းအဟောင်းအတိုင်းကူးချလိုက်ရင်ရပြီလို့ထင်ကြပါတယ်။တကယ်တော့လုံးဝမရပါဘူးဗျာ။ဖုန်းရဲ့ internet sensor တွေအထူးသဖြင့် gyroscope sensor ကဖုန်း model တစ်ခုနဲ့တစ်ခုတုံ့ပြန်မှုလုံးဝမတူပါဘူး။ဖုန်းအသစ်တွေရဲ့ gyro ကပိုပြီး sensitivity မြင့်တက်တဲ့အတွက်အဟောင်းအတိုင်းကူးထည့်ရင် scope spray ဆွဲတဲ့အခါအထက်အောက်ဘေးပညာတုံခါမှုတွေဖြစ်တတ်ပါတယ်။ဒါကြောင့် training ground တွေမှာတနတ်မျိုးစုံ scope မျိုးစုံနဲ့မီတာ90တင်ညာ200အကွာအဝေးတွေကိုတစ်ခုချင်းစီပစ်ခတ်ပြီးတုံညက်ကနေစတင်က sensitivity ကို point အလိုက်စိတ်ရှည်လက်ရှည်လိုက်ညှိကြရတာပါ။ငါ muscle memory အထက်အနီးက TDM သို့မဟုတ် WOW ဆော့ခြင်းနောက်ဆုံးအဆင့်ကတော့ muscle memory လက်ချောင်းတွေရဲ့အလိုအလျောက်တုံ့ပြန်မှုကိုပြန်နှိုးတာပါဖုန်းအသစ်နဲ့ sensitivity ညှိပြီးလာနဲ့ pro player တွေဟာ classic ပွဲတွေကိုတန်းမဆော့ပါဘူးရန်သူနဲ့အနီးကထိတိုက်တွေ့မဲ့ TDM သို့မဟုတ် WOW ပွဲတွေကိုဆက်တိုက်ဆော့ပါတယ်ဒါမှ close combat အနီးက fight မှာ hit fire ပစ်ချက်တွေဘလောက်ထိရောက်လဲ cross hand နေရာချတာမှန်ရလားဆိုတာသိရမှာပါအဘော်ကပြောခဲ့တဲ့အဆင့်တွေကိုပြည့်စုံအောင်လုပ်ဖို့ဆိုတာအနည်းဆုံးတစ်ပတ်ကနေနှစ်ပတ်အထိအချိန်ယူပြီးနေ့ရောညပါလေ့ကျင့်ကြတာမျိုးပါကစားသမားတစ်ယောက်ရဲ့အရေးအချင်းထက်ဖုံးအသစ်တစ်ခုနဲ့အသားကျဖို့ကရုပ်ပိုင်းဆိုင်ရာပြင်ဆင်မှုတွေအများကြီးလိုအပ်ပါတယ်ကဲပြီးတကြီးတို့ရောတကယ်လို့ဖုံးအသစ်နဲ့စိုးရမယ်ဆိုရင်အသားကျဖို့ဘယ်လောက်ကြာမလဲလို့ထင်လဲ comment မှာရေးပေးထားကြပါဦးနောက်ထပ် e-sport သတင်းတွေကိုအချိန်နဲ့တပြေးညီတွေ့ရဖို့ကျွန်တော်တို့ channel ကို subscribe လုပ်ထားကြပါဦးခင်ဗျာအားလုံးပဲကျေးဇူးပါနောက်ဗီဒီယိုမှာပြန်တွေ့ပါမယ်